Namaro Api Alongo, and the Notapare, she then Yadima, Payada Kenga, Alongo, at the Pan County Chapi Bazi, the General. To the Gualila Boyan, General December La, Atama, the Ninganiani, Jubio Talia Die, Hesia, Nagatija, Kanji Go, and a chop over a chicken bima, Dini, Christmas message, Tatia by Go General, Kanga Nago, to the Gualila Bukipale, Jansa Papa Melo, Hesia, Nagatija, Kanji Go, and a chop. A Jabuga, Naro Apu to Neko, Puami, Narawa Tabu, the Naro Moki, to do the Osoche Anna said Silini, Namaroka, Naope, like Pimpet, the Gucci do Pia, Tara about Gang the Chinho, call the Mochingo Kano Mulegi, Patola Jambayabia Yashi, Yasha, Tukanji Chamilazi. The Jan Sago Achi can be my Christmas message and in it. That dear Namaro Pite, Namaroka, the Gucci do Pia Subima, Mighty God. His name is Mighty God Subima, Gonsenli Apientini, and eating it to the Quadilla Buyan, Sakabima Piensenta, Barero, Hobi Dinimaro, Eddie, the Gucci do Pia. The Ajaya General Swing Boyan, Nabate in net, Payasu de Sambo Legu, Seuzua Janon in Alongo, makes that Lubare. Yani Igaban Ilogama, Payalo, a cocan that you, Boku, Yom Yazwa Shibare. Eddie Paya, a tick, a cocan, I go a dread. The loser, Pudus and Ludata in that Muquala Lima, Droye Bada the Ya, Tonda a Saint Alaya. This ashes were attention there. Goye Bada the Ya, Atidi, Tundimu, Alongo, Nakandima, Boy a tat. Ya, you be now by ma. Goye Bada. A put a seeker, a tea a mapuma, near Pela de Akama. Now so Jaro, go yet, Pesamo, Josamo, the Yachinchum, Alo up a boma, Payalo a cockande, Bogu, Beba Damasu General, to she made up Pipade. Thou met the national wing agent there, Taro, Yeshu Payaha Suloshi. Edin Lumuma Hopene, Payata cat Taro. The loga ma luza ti a pit muy pola melo. To ma muy poa king. Nippon kunaya chogrega. Prophet has a ya, Apian Payata kinga, prophet pubida pite. Tuzane, tu beniama bemuma muy poa malesurale, a these Janzare Macho Pishiare. Tunilogam bemiwani to Chidian Lagemele. To yet down and look and below Sabuma low song yaman. Now so a Kangandama to got below Yamban searching to Kandamale. Lewaka and Matita Chingo Kandima, Toyam Yam Dog in that Shinjan Tamame. Being Kangam the job, Bobby Ma, do the Argentian Chola Bima, 2 years Zaza, being Yapalengule, Zapalengule. The logama and knit the top also, so that your island go to Mamoiken. Nippon Yom Yazwaka, Prophet Pupida, Shibida Pide. Daja a cha, Payalo Koya, a cha, Pogo Miane, Loma Matuni, Puchare, Pogo Kimangu General. The Ajaya legal teaching, teaching Apian General, Kamalo Yara Kide. Did Payalo a cockande loom, no Nyaswa. She that Pogo the Uwu the Yaya to Mamui Camp Bema Muimale, below Mui Pamale, so that a lady. Juden be my hog and trada, Bama machine. That we met in Shujara, a Pugania, one garden with Pala. That the Alo at these say, no about Torema, prophet picture Alo, which you know, to get Kama. General
အခုချိန်မှာကျူစုပြန်လဲကိုးကွယ်တဲ့သခင်ယေရှုဖခင်ဟာသူမမွေးခင်နှစ်ပေါင်း900ကျော်တော့က prophet Isaiah ကနာမည်နဲ့ပါသူ prophet ပြုထားတာဖြစ်တယ်။ဒါကြောင့်ဒီနေရာကိုကျွန်တော်တို့ကြည့်တဲ့အခါမှာဘုံတကူကြည်တော်ဖခင်လို့ကျွန်တော်တို့ကြည့်တဲ့အခါမှာကျွန်တော်တို့ပြန်လည်ပြီးမှနည်းနည်းစဉ်းစားဖို့ရအောင်ကျွန်တော်နည်းနည်းပြောလို့ချင်းဖြစ်တယ်။တကူကြည်တော်ဖခင်လို့ကျွန်တော်တို့ပြောတဲ့အခါမှာဒီဟေဇယရဲ့ prophet ပြုချက်ကိုကျွန်တော်တို့ကြည့်တဲ့အခါမှာသုံးပါးပေါင်းတဆူဖခင်ဖြစ်တော်မူထတော့တပါးဒီဖခင်ကိုပြောချင်းမဟုတ်ဘူး။တစ်ခေါက်ပြန်ပြောမယ်။သုံးပါးပေါင်းတဆူဖခင်ဖြစ်တဲ့အနန္တတကုရှင်ထာဝရဖခင်ဒီလူစားတိကိုလာခံတာမဟုတ်ဘူး။ဒီအရာကိုလုံးဝတဲခွဲစွာနားလည်ဖို့လိုအပ်ပါတယ်။အခုမွေးပွားလာတဲ့ဖခင်ကသားတော်ဖခင်ဖြစ်တယ်။ဖခင်သခင်ရဲ့ခမဲတော်ဖခင်ရဲ့သားတော်တပါးသေးတဲ့သားတော်ယေရှုဖခင်ကိုပြောတာဖြစ်တယ်။အဲ့ဒီတကူကြီးတော်ဖခင်လို့ပြောတဲ့အခါမှာခမဲတော်ဖခင်ရဲ့ဖခင်ဖြစ်ခြင်းတန်ရှင်တော်ဝိညာဉ်တော်ရဲ့ဖခင်ဖြစ်ခြင်းနဲ့သားတော်ယေရှုရဲ့ဖခင်ဖြစ်ခြင်းအားလုံးက equal အတူတူပဲတယ်။ဒါကြောင့်တကူကြီးတော်ဖခင်ဆိုပြီးမှဟေဇယအနာဂတ်ကျမ်းမှာကျွန်တော်တို့တွေ့ရှိရတာဖြစ်တယ်။ဒီနေရာမှာမေစာယဆိုတဲ့ဖခင်တခင်သားတော်ယေရှုခရစ်လူရဲ့အတွေ့အသားခန္ဓာကိုဖြစ်နော်ဖခင်ဇာတိပြီးဆုံးစွာနဲ့ခံယူပြီးမှမွေးဖွားလာတာဖြစ်တဲ့ကြောင့်တကူကြီးတော်ဖခင်လို့နာမည်ပေးထားခြင်းဖြစ်ပါတယ်ဒီအကြောင်းအရာကိုရှင်ပေါလုကကောရိန္သုမဟုတ်ဘူးကလောသဲအခန်းကြီး1အငယ်9ထဲမှာအကြောင်းမူကားဖယားသခင်ဤဇာတိအဖြစ်တော်ဤပြီးဆုံးခြင်းအပေါင်းသည်ခရစ်တော်၌ကိုထင်ရှား၍ကျိန်ဝတ်တော်မူ၏ခရစ်တော်သားတော်ယေရှုအထဲ၌သူ့ရဲ့အပေါ်မှာသူ့ရဲ့ဖြစ်ခြင်းကဖယားဇာတိအဖြစ်တော်ကိုပြီးဆုံးစွာသူ့မှာရှိတယ်ဒါကြောင့်တကူကြီးတော်ဖယားယေရှုဟာတကူကြီးတော်ဖယားဖြစ်တယ်လို့ဒီနှုတ်ကပတ်တော်အပြင်ကျွန်တော်တို့သိရှိရတာဖြစ်တယ်ဒါကြောင့်ယောဟန်ခန်းကြီး1အငယ်1နဲ့14ပြန်ဖတ်လို့ပါလေအစအဦး၌နှုတ်ကပတ်တော်ရှိနှုတ်ကပတ်တော်သည်လည်းဖယားသခင်နဲ့အတူရှိနှုတ်ကပတ်တော်သည်လည်းဖယားဖြစ်တော်မူပြီအဲ့ဒီနှုတ်ကပတ်တော်ကိုအငယ်7လူစားတိကိုခံယူလာတယ်တဲ့ဒါကြောင့်တကူကြီးသောဖယားလူစားတိကိုခံတဲ့အရာကိုဒီယောဟန်ခန်းကြီး1ထဲမှာအတိအလင်းပေါ်ပြထားတဲ့အတွက်ကြောင့်သူ့ရဲ့ဖယားဖြစ်ခြင်းကသားတော်ယေရှုဖယားခမဲတော်ဖယားတန်ရှင်တော်ဝိညာဉ်တော်ဖယားဤသုံးပါးတို့ရဲ့ဖယားဖြစ်ခြင်းက equal အတူတူဖြစ်ပြီးမှဒီအကြောင်းအရာကိုအိစာယက prophet ပြုခြင်းဖြစ်ပါတယ်ဒုတိယအချက်အနေနဲ့တကူတော်သားတော်ရဲ့တကူတော်ကိုကျွန်တော်အနည်းငယ်ဆက်လက်ပြီးမှဝင်ကသွားလို့ပါတယ်အဲ့ဒီတကူတော်လို့ဟေဇယအနာဂတ်ကျမ်းထဲမှာကျွန်တော်တွေ့ရတဲ့တကူတော်ကအထူးသဖြင့်သူရဲ့တကူတော်အစွမ်းတတ်သိနော်သူလှုပ်ဆောင်နိုင်တဲ့အရာအလုံးသူရဲ့ဘုံတကူတော်နော်ဟေဇယအနာဂတ်ကျမ်းကဘာကိုမိမောင်းထုပြတယ်လဲဆိုတော့သူရဲ့ကောင်းတပွဲကဲတော့သူရဲ့ကောင်းတယောက်ကြီးတကူကြီးချင်းကိုအတိကပေါ်ကျူးပြီးမှပေါ်ပြထားတာကျွန်တော်တွေ့ရှိရတယ်။ဘာဖြစ်လို့လဲဆိုတော့ဟ
ဖယားသခင်သားတော်ယေရှုဟာဒီလောကကိုကြွဆင်းလာရတဲ့အကြောင်းရင်းကပါလဲဆိုတော့ကယ်တင်ခြင်းအတွက်တိုက်ပွဲဝင်ဖို့ဖြစ်တယ်ကယ်တင်ခြင်းအတွက်တိုက်ပွဲဝင်ဖို့ဖြစ်တဲ့အတွက်ကြောင့်သူရဲ့ကောဘုံတကူအာနုဘောသူရဲ့ခေါ်အားသူရဲ့အစွမ်းတည်းအားလုံးကကယ်တင်နိုင်တဲ့အစွမ်းတကူတို့မှာရှိတာဖြစ်ပါတယ်ကဘာဦးကျမ်းအခန်းကြီး1အငယ်15ကိုကြည့်တဲ့အခါမှာအာဒါနဲ့ဧဝကအပစ်ထဲကိုကြဆင်းတဲ့နိမာပင်ရဲ့ဖယားသခင်ကတခါလဲစစ်ကြင်ညာလိုက်တာကျွန်တော်တွေ့ရှိရတယ်ဘယ်လိုပြောတယ်လဲဆိုတော့တင်နဲ့မိမ့်မကို၎င်းတင်၏အမျိုးအနွယ်နဲ့မိမ့်မ၏အမျိုးအနွယ်ကို၎င်းငါဒီယာညုံဖွဲ့စီသူဒီတင်၏ခေါင်းကိုကြိတ်လိမ့်မယ်တင်ဒီလဲသူ၏ဖနောက်ကိုကြိတ်လိမ့်မယ်ဆိုပြီးမှဖယားသခင်ကလူသားဒီအပိတဲကိုရောက်တာနဲ့ကြဆင်းတာနဲ့တပြိုင်နက်တခါတည်းစစ်ကြည်ညာလာဖြစ်တယ်ကဲတင်ချက်အတွက်တိုက်ပွဲဝန်ဖို့ရာအတွက်တခါတည်းဒီနေရာမှာစစ်ကြည်ညာသွားတာဖြစ်တယ်နော်တစ်ခေါက်ကျွန်တော်ပြန်ဖတ်လို့ပါတယ်ကဘာဦးကျအခန်းကြီး3အငယ်15မှာရှိပါတယ်တင်နဲ့နော်စာတမန်နာကိုငွေကိုပြောတာဖြစ်တယ်တင်နဲ့နော်မိမ့်မကို၎င်းတင်၏အမျိုးအနွယ်နဲ့မိမ့်မ၏အမျိုးအနွယ်ကို၎င်းငါဒီယာညုံဖွဲ့စီသူဒီတင်၏ခေါင်းကိုကြိတ်လိမ့်မည်တင်ဒီလည်းသူ့ဖနောက်ကိုကြိတ်လိမ့်မည်ဒီနေရာမှာတခါတည်းစစ်ကြည်ညာတဲ့အခါမှာယေရှုဤလောကမှာလူစားတိခံပြီးမှမွေးဖွားတဲ့မွေးချင်းစာတမန်နာကဟီရိုမင်းကြီးကိုအသုံးပြုပြီးမှခလီဘဝကနေပင်ယေရှုကတိုက်ပွဲဝင်လာဖြစ်တယ်အသက်ပြလာတဲ့အခါမှာယဉ်စ်ချင်းခံပြီးမှစာတန်ကိုယ်တိုင်ကရပ်ပေါင်း40တိုက်ခိုက်ခဲ့တယ်မနိုင်ခဲ့ပါဘူးပြီးလို့ရှိရင်သူ့ရဲ့လုပ်ငန်းသာသနာလုပ်ငန်းစပြုလာတဲ့တပြိုင်နက်ဘာသာခေါင်းဆောင်ကြီးများစာတမန်နာကတွေးထူးတွေးဆောင်ပြီးမှယေရှုကိုနီးပေါင်းစုံနဲ့တိုက်ခိုက်ကြတာဖြစ်တယ်ဒါဒီအားလုံးကယေရှုကလုံးဝအောင်ချင်းမရှိပါဘူးဘာဖြစ်လို့လဲဆိုတော့ကဘာဦးကလေးကနေရန်ညုံဖွဲ့ခြင်းကိုဖယားကငါပြိမယ်လို့ပြီးသားဖြစ်တယ်ဒါကြောင့်ထိုအရာအားလုံးကိုတိုက်ပွဲဝင်ဖို့ရသူလို့ဒီလောကကိုကြွဆင်းလာရတဲ့အတွက်ကြောင့်သူ၏နာမတော်ကတကူကြီးသောဖယားဖြစ်တယ်လို့သူ့ရဲ့တကူတော်အားဖြင့်အမောင်ထုကိုဖြူခွဲဖြတ်စေဖို့ရဤလောကကိုကြွဆင်းလာရခြင်းဖြစ်တယ်နောက်ဆုံးကြတော့စာတမန်နာကသူ့ရဲ့အတွင်းလူဖြစ်တဲ့ယူဒရှကာရော့ကိုအသုံးပြုပြီးမှခြေကုပ်ယူပြီးမှယေရှုကိုရောင်းစားသွားပြီးမှယေဘရဟိများကသူတို့ဘာသာတရားလမ်းကြောင်းအတိုင်းသူ့ကိုဖမ်းပြီးမှတရားဆွဲပြီးမှအစိုးရလက်ထဲကိုလွှဲအပ်ပြီးမှပိလတ်မင်းကြီးအမိန့်တော်အားဖြင့်လက်ဝါးကားတိုင်းကိုမပေါ်မှာအတိတက်ချုပ်ကိုခံရတာဖြစ်တယ်။အဲ့ဒီချိန်မှာစာတန်မာရကငါအောင်မြင်ပြီလို့သူ့ကိုယ်သူဂုဏ်ယူဝတ်ကြောစွာနေတဲ့အချိန်မှာသူကစုံနေတဲ့ဘဝကြောက်ထဲရောက်သွားတာနောက်ပိုင်းမှာသူသိလာတာဖြစ်တယ်။နော်။အဲ့ဒါကြောင့်ကျမ်းစာကရှင်ပေါလုကဘယ်လိုဖော်ပြထားတယ်လဲဆိုတော့ကလောသဲအခန်းကြီး1အငယ်45ကိုဖတ်တဲ့အခါမှာငါတို့စัจ जा ငါတို့နဲ့စံကြံတဲ့ဖြစ်သောဝိနည်းအထောက်အဖွဲနဲ့ဆက်ဆိုင်သောလက်မှတ်ကိုချီ၍လက်ဝါးကားတိုင်းမှာရိုက်ထားလက်ငါတို့စัจ जा ထဲကဖယ်ရှင်းတော်မူပြီးအထွတ်အမြတ်အာဏာစက်များကိုလူယူလျင်ထင်ရှားစွာထုတ်ပြ၍လက်ဝါးကားတဲ့အားဖြင့်အောင်ပွဲခံတော်မူ၏
စာတန်ကငါနိုင်ပြီလို့သူ့ကိုယ်သူခံယူနေတဲ့အချိန်မှာစာတန်ကစစ်ဆုံးသွားမှန်းကိုလက်ဝါးကားတိုင်းမှာသခင်ယေရှုကအမှုပြီးပြီဆိုပြီးမှတိုက်ပွဲအောင်မြင်သွားတာဖြစ်ပါတယ်။ဒါကြောင့်ဒီကျမ်းစာကသားတော်ဟာသူ့ရဲ့နာမတော်ကတကူကြီးတော်ဖရာအဲ့ဒီတကူကိုတိုက်ပွဲဝင်တဲ့သူရဲကောင်းတစ်ပွဲတကူကိုဒီနေရာမှာဟေဇေယကနာမည်ပေးထားတာပြန်လဲပေါ်ကျူတာဖရာသခင်ပေးထားတဲ့နာမတော်ကိုသူ prophet ပေးလာတာဖြစ်ကြောင်းကိုကျွန်တော်အနေနဲ့ဝေငှသွားလို့ချင်းဖြစ်ပါတယ်နံပါတ်3ချက်အနေနဲ့သားတော်ယေရှုဖရာရဲ့ကြီးမားတဲ့သူ့ရဲ့တကူတော်ကိုဘယ်လိုအတုံးပဲသူ့ရဲ့နီးပြဟာကိုကျွန်တော်အနေနဲ့ဆက်လက်ပြီးမှဝင်လာသွားလို့ပါတယ်သူ့ရဲ့နီးပြဟာကလူရဲ့မျက်စိမှာကြည့်မယ်ဆိုရင်သူကစုံနေတဲ့လူလိုဖြစ်ပြီးမဲ့သူ့ပြဟာကဒီလောကလူသားများရဲ့ပြဟာမျိုးမဟုတ်ပဲနဲ့သူရဲ့အောင်ပွဲယူတဲ့နီးပြဟာကဒီလောကရဲ့နေရမှာနဲ့လုံးဝမတူဘူးဆိုတာကျွန်တော်အနေနဲ့ပြောပြလို့ချင်တယ်နျူကလ িয়ার ဘုံတစ်ခုကိုဟိုးအဝေးမှာရှိတဲ့ကျွန်တော်တို့မြို့အထိပ်မှာရှိတဲ့တောင်ကြီးတစ်လုံးအပေါ်မှာတောင်ကြီးပေါ်မှာကျသွားတယ်ဆိုရင်တောင်ကြီးအားလုံးပြိုကွဲပျက်စီးပြီးမှကြောက်တုံးကြီးတွေအကွဲပျက်စီးပြီးမှတစ်ပင်ပန်းတဲ့အားလုံးကိုပျက်စီးသွားမှာဖြစ်တယ်အဲ့ဒီနျူကလ িয়ার တို့ဘုံတို့ကသူ့ရဲ့တကူကိုအစွမ်းကိုပြတဲ့အခါမှာမြို့ကြီးပြခြင်းဆိုအားလုံးကပြကြသွားမှာဖြစ်တယ်ဒါပေမဲ့ဖယားသခင်သားတော်ယေရှုဖရဲ့တကူတော်ဟာခုနကကျွန်တော်ပြောတဲ့အဲ့ဒီတောင်ပေါ်မှာတကယ်ကြရောက်သွားတယ်ဆိုရင်တစ်ပင်ပန်းများစိန်လန်းဆိုစူပီလန်းဆန်းသွားမှာဖြစ်တယ်တကူချင်းတူနေပြီမဲ့ဗျူဟာကလုံးဝမတူဘူးတခင်ယေရှုဖရဲ့တကူတော်ကဒီမြို့မှာကြာရောက်တဲ့အခါမှာမြို့ကိုပြတ်စီးကြောင်းကြာလာခြင်းမဟုတ်ပဲနဲ့ဒီမြို့မှာလူထမှုဖြစ်လာမှာဖြစ်တယ်။သားတော်ရဲ့တကူတော်သုံးပြတဲ့နီးဗျူဟာကဒီအတိုင်းဖြစ်ပါတယ်။ကျမ်းစာကိုကျွန်တော်လေ့လာတဲ့အခါမှာသခင်ယေရှုနဲ့သူ့ရဲ့တပည့်တော်များဂျေရုဆလင်မြို့ကိုသွားဖို့ရရှမာရိမြို့တစ်မြို့ကိုဖြတ်ပြီးမှသွားဖို့ဖြစ်တယ်။အဲ့လိုဖြစ်တဲ့အခါမှာရှိမှလို့တချို့ကိုစီလို့ပြီးမှရှမာရိမြို့ကိုကတော့ဖြတ်သွားပြအဲ့မှာခဏရပ်နာပြီးမှဂျေရုဆလင်မြို့ကိုဆက်သွားမှာဖြစ်တယ်လို့စကားကမ်းလာတဲ့အခါမှာအဲ့ဒီမြို့ကသခင်ယေရှုနဲ့သူ့ရဲ့တပည့်တော်ကိုလုံးဝလက်မခံတဲ့အခါမှာယောဟန်နဲ့ယာကုပ်ကဘယ်လိုပြောတယ်လဲဆိုတော့ကျမ်းပိုက်နဲ့ကျွန်တော်ဖတ်လို့ပါတယ်ရှင်လုကာခရစ်ဝင်အခန်းကြီး9ရှင်လုကာခရစ်ဝင်အခန်းကြီး9အငယ်51ကနေကျွန်တော်ဖတ်ပါမယ်50တိကနေကောင်းကင်တို့ဆောင်ယူခြင်းကိုခံတော်မူသောအချိန်ရောက်သောအခါဂျေရုဆလင်မြို့တို့တဆူကြွအံ့တော်ငါသဘောထားတော်မူ၏ရှိတော်တို့တမန်တော်တို့ကိုစီလွတ်တော်မူသဖြင့်သူတို့သည်ကိုတော်ဤအဖို့ကိုပြင်ဆင်ခြင်းငါသွား၍ရှမာရိတရွာတို့ဝင်ကြ၏ကိုတော်သည်ဂျေရုဆလင်မြို့သို့သွားအံ့သော
ตัวอันดอเช่นอายากูทูยาตาเราดีเช่าเวเล่มมาขันจ้าทูอาจารย์กูตะเปโรยาโกยอหังเราดีมินเลียนตะเคนเอลิซาแก่ดูอาจารย์เราดีก้าวเกมมัดมีจ้าสีเวทูตูเรากูลองสิเช่นนะอลูชีดอมุตลอหกชาวจ้าดอเยซูดีเล่จีเนตีนเราดีกูใส่ตะบอกกูมาติจ้าลูดาดีลูดอีอัตเตกูตะอันดองอ่ะจ่อลาดีมาหกเกเตอันดองอ่ะจ่อลาดีหกสมาดอมุดีมาอาชาดอจ่อดจ่อลาตะเคยชูเยตุเยจีมาเรตะกูรอฮะก้าวเกอันนี้มีจ้าบีมาลูรีกูเพี้ยเสียเลยอายากาเดี๋ยวน้องง่ายใส่นี่ตะบอท่างาลายาเลยอาจารย์กูเดี๋ยวน้องมันดีลากาลูกอัตเตกูตับบุยาลารามเขาไปลูกกูเกติบุยาไต่ปุ้งบุยาลารามพิเตอาจารย์ตะเคียชูเยตะกูรอจีมาเรตะกูรออัตตุงบิวเดนีบิภากะนีบิภากะก้าวโลอายาทุกข์พิเศษบุยามเขาไปเนี่ยมาก้าวโลอายาอาลุบุพิเศษบีมาก้าวโลอายาอาลุบุก้าวอ่างเปลี่ยนเลยปิ้วเปลี่ยนไปไหนเด็ตะกูจีมาเรอายาบุตะเคียนชูกะตีตะกูรอเนี่ยตีโลกาบุจ่อเส้นลายาพิเตอาจารย์ชิมบอลูกงาดูดีอัตุยอัตาเนี่ยใส่ดอปกุเนี่ยยังพิจารณาแต่ป่วยวันนั้นจะน่ารู้ยังดูกะลุงยัดอัตุยอัตามาหกูเลยนับป่วยมาวิ่งยินเนี่ยเป็นมามองไม่ตะกูนัดสู้วิ่งยินสู้เนี่ยงาดูกะแต่ใครเนี่ยพิจารณาแต่เจ้าเยซูนี่บิภากะอะไรสุดหรอลูกกูพิเศษบุมาหกไปเนี่ยลูกยันนับป่วยมาซาตานมาหน้ายันลูกยันอันล้มสกุใต้พิจบุผิวคุยพิจบุยันอีโลกากูจ่อเส้นลายอะไรพยาตะแกตาเราเยซูพิจารณาเจ้าตะกูรอฮะจีมาราพิจารณาตัวเย่จีมาราตะกูรอชีโดพยาสุบิมากูยีกูพยาตะแกงาตุเกิดหาราจงโรตุชียาราพิจารณาနောက်ဆုံးအနေနဲ့တာတော်ယေရှုဖခင်ရဲ့တကူတော်ကိုအသုံးပြုတဲ့အခါမှာစာတန်မာနရဲ့လုပ်ရအားလုံးကိုဖြူခွဲဖျက်ဆီးပြီးမှပျက်စီးသွားတဲ့လူကိုကောင်းအောင်ပြန်လဲပြုတ်ပြန်တဲ့တကူနဲ့ဒီလောကမှာအလုတ်လုပ်ပြီးမှကြွဆင်းလာတာဖြစ်တယ်စာတန်မာနနဲ့ဆိုင်တဲ့လုပ်ရအလုံးစုံကိုတိုက်ဖြတ်ဖြူခွဲဖျက်ဆီးရတာလူကိုတော့ကဲတယ်လားဖြစ်တယ်ကျွန်တော်တို့ဟိမတချင်းတစ်ပုတ်ထဲမှာလည်းကျွန်တော်တို့သိရှိရတယ်ယေရှုကအပြစ်သားကိုချစ်တယ်လို့ကျွန်တော်တို့သိဆိုတယ်အပြစ်သားကိုချစ်ပေမဲ့အပြစ်ကိုချစ်တာမဟုတ်ဘူးအပြစ်အားလုံးတို့တိုက်ပွဲဝင်ပြီးမှအဲ့ဒီအပြစ်သားကျွန်တော်တို့သူ့ရဲ့တတန်တော်နဲ့ခံစင်းချင်းခံတဲ့ကျွန်တော်တို့ဒါအားလုံးချစ်တာအပိကူတော့မချစ်အပိကူစာတန်နဲ့ဆက်ဆိုင်သောအရာအားလုံးကိုတိုက်ဖြတ်ဖို့ဖြုတ်ခွဲဖြတ်ဖို့ရအတွက်ဒီလောကကိုကြွဆင်းလာတာဖြစ်တယ်။ကျမ်းပိုက်တစ်ပိုက်ကိုလည်းထောက်ဖတ်လို့ပါတယ်။ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး3အငယ်8ကနေဖတ်လို့ပါတယ်ရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး3အငယ်8ကနေဖတ်ပါမယ်မာနတိစီဥစွာမစာရိတုစရိုက်ကိုပြုတော်သူဖြစ်သောကြောင့်အကျဉ်သူသည်သူစရိုက်ကိုပြု၏ထိုသူသည်မာနနှင့်ဆိုင်၏မာနအမှုကိုပယ်ဖြတ်ခြင်းငှာဖယားသခင်ဤသားတော်သည်ထင်ရှားပေါ်ထွန်းတော်မူ၏
ဖယားသခင်ဖြစ်ပွားစီသောသူမီတွေကဒုစရိုက်ကိုမပြုတ်တတ်အကြောင်းမူကားသူ၌မျိုးရှိသောတီလက်ရှိ၏သူသည်ဖယားသခင်ဖြစ်ပွားစီတော်မူသောသူဖြစ်သောကြောင့်ဒုစရိုက်ကိုမပြုတ်နိုင်ဖတ်တော်တဲ့ကြံပေအားဖြင့်ဘုရားအားလုံးကိုကောင်းချီးချပေးပါစေသက်ဆိုင်ကိုလည်းဖတ်ပါသူတို့သောလက္ခဏာအားဖြင့်ဘုရားသခင်၏သားတို့နှင့်မာန၏သားတို့သည်ထင်ရှားကြ၏ဖြောင်းမှချင်းတရားကိုမကျင့်သောသူမိမိငယ်အကိုကိုမချစ်သောသူသည်ကဖယားသခင်နဲ့မဆိုင်ဟုတ်ပြီသခင်ယေရှုဖယားကစာတန်မာနနဲ့သက်ဆိုင်တဲ့အပြစ်ဒုစရိုက်ဟူမှန်သမျှအားလုံးကိုတိုက်ဖြတ်ဖို့ဖြူခွဲဖြတ်ဖို့ဖျက်ဆီးဖို့ကျွန်တော်တို့ဒီခက်သုံးစကားနဲ့ပြောမယ်ဆို delete လုပ်ဖို့စာတန်မာနနဲ့လုပ်ရအပြစ်မှန်သမျှအားလုံးကို delete လုပ်ဖို့ဖျက်ဆီးဖို့ရဒီလောကမှာဖယားတကယ်သားတော်ကိုကြွဆင်းလာတယ်တဲ့လက်ဝါးကားတိုင်းမှာလည်းတိုက်ပွဲဝင်ပြီးပြီအောင်မြင်သွားပြီဒီနေ့မိတ်ဆွေအနေနဲ့သူယေရှုကျွန်တော်မှာရှိတယ်လို့ခံယူရတာနဲ့သိရတာနဲ့အပြစ်တရားထဲမှာဆက်လက်နဲ့ညှိုးနေတယ်ဆိုရင်အဲ့ဒီတကူကြီးတဲ့ယေရှုဟာအဲ့ဒီတကူကြီးတဲ့ယေရှုသိရအထဲမှာရှိတဲ့အပြစ်ဒုစရိုက်အားလုံးကိုဒီနေ့အထိမဖြူခွဲသေးဘူးဆိုရင်ကိုပြန်ကြည့်ပါဖယားသားရဲ့အကျင့်စရိုက်လက္ခဏာနဲ့စာတန်ရဲ့အကျင့်စရိုက်လက္ခဏာကိုဒီမှာမိမောင်းထုပြပေးတာဖြစ်တယ်။ဒါကြောင့်သင်ဟာယေရှုခရစ်တော်ကိုတကယ်မိကယ်တင်သောအရှင်အသက်တကယ်ယုံကြည်လက်ခံပြီးမှထိုယေရှုကိုသင်ပိုင်ဆိုင်တကယ်ရရှိတယ်ဆိုရင်ထိုယေရှုအထဲ၌သင်တကယ်ရှိနေတယ်ဆိုရင်သင်ရဲ့ဘဝအမေရာမိသားစုကိုဖျက်ဆီးနေတဲ့စာတန်ရဲ့လက်လက်ဖြစ်တဲ့အယက်တိစာခုနကကျွန်တော်တို့ကျမ်းစာထဲမှာဖတ်ပြီးနော်ညီအကူတော်မိသားစုကောင်ချစ်နိုင်တဲ့အချစ်ကမရှိနိုင်တော့ဘူးကိုယ့်ရဲ့အတွေ့အကြုံကောင်းဆိုမှုတစ်ခုနဲ့မိသားစုထဲမှာရန်ရှာပြီးမှပစ္စည်းတွေဟိုရောင်းထွက်ဒီရောင်းထွက်ပြီးမှကိုယ့်အတွက်ပဲမကောင်းတဲ့အယက်တေစာနဲ့ပဲဆက်လက်အသက်ရှင်နေသေးတယ်ဆိုရင်ထိုယေရှုခရစ်တော်ရဲ့တိုက်ပွဲဝင်တဲ့ကယ်တင်ခြင်းတရားဟာသင်ရဲ့ဦးနှောက်အတိလောက်ပဲဖြစ်မှာဖြစ်တယ်။ထိုယေရှုကိုသင်တကယ်ပိုင်ဆိုင်ရရှိတယ်ဆိုရင်သင်ရဲ့ character အားလုံးကိုထိုယေရှုကတိုက်ဖြတ်သွားမှာဖြစ်တယ်။သူ့ကိုနေရာပေးပါ။သူ့ကိုနေရာပေးလို့ရှိရင်တကူကြီးတဲ့ဘုရားဖြစ်တယ်။ဒါကြောင့်တော့ကျွန်တော်တို့ဒီနေ့ခရစ်တော်ယေရှုဘုရားတကယ်တဲ့အထဲမှာရှိတယ်ကိုပြန်လဲစမ်းစစ်ပါကိုရဲ့မကောင်းမှုဒုစရိုက်တိလက်နဲ့ပဲအဲ့ဒါကိုမအောင်သေးဘူးဆိုရင်အပြစ်ဒုစရိုက်ကိုတိုက်ဖြတ်ဖို့ဖြိုခွဲပြဖို့ဒီလောကမှာကြွဆင်းလာပြီးမှလက်ဝါးကားတိုင်းမှာအောင်ပွဲခံပြီးမှတည်ခြင်းမစ္ဆုမာကနေအောင်မြင်ပြရှင်ပြထားမြုပ်တဲ့ယေရှုဟာသင်ရဲ့အထဲမှာတကယ်ရှိပါသင်ရဲ့အသက်တကယ်ဟုတ်ရဲ့လားကိုယ့်ရဲ့အသက်တာကိုပြန်လဲစမ်းစစ်ပေးမှာဒီနေ့ကိုမသိချသေးဘူးဆိုရင်အချိန်မရွေးနေရာမရွေးထိုယေရှုကိုဖိတ်ခေါ်လို့ရပါတယ်ကိုရှိတဲ့နေရာမှာအခုချိန်နဲ့ထိုယေရှုကိုနှလုံးသားထဲမှာနေရာပေးလိုက်ပါသူကအမေရိကန်ကျမ်းစာထဲမှာကျွန်တော်တွေ့ရှိရတယ်ငါဒီတခါဝမှာရက်တယ်တခါဝမှာခောက်ပြီးမှတခါကိုခောက်ပြီးမှငါနေတယ်သူရဲ့ခောက်တာသူရဲ့မေတ္တာဒီအကြောင်းအရာလေးကိုနည်းနည်းလေး
ရက်မိလာတယ်ဆိုရင်နော်ကိုစိတ်မလုံးမလဲဖြစ်တဲ့အရာဖြစ်တယ်ဆိုရင်ဖရာသခင်ကတည့်ရဲ့နှလုံးသားတကားကိုခောက်နေတဲ့အတတ်ဖြစ်တယ်ခဏလေးတည့်ရဲ့လုံငံတည့်ရဲ့လုံအရာအားလုံးတတ်ချတာစိတ်ငြိမ်သက်စွာထားပြီးမှကိုယ့်ရဲ့နှလုံးသားတကားကိုဖွင့်ပြီးမှထိုယေရှုကိုဒီနေ့ဖိတ်ခေါ်ကြပါစို့လို့ခေါ်အားပြီးတိုက်တွန်းရင်းနဲ့ဒီကုန်းချုပ်ပါပါတယ်အားလုံးကိုဘုရားရှင်အထူးကောင်းချီးချပေးပါစေ